မင်္ဂလာပါရှင်ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့မြန်မာနိုင်ငံမှာဇန်နဝါရီလ5ရက်နေ့က COVID-19 ပိုးကူးစက်ခံရသူ3.2%ခန့်တော့ပြန်လည်မြင့်တက်လာခဲ့တယ်ဆိုတဲ့သတင်းအင်းတော်ကြီးကနေပတ်ဝန်းကျင်ဒေသများတွင်လူမှုအခြေပြုသဘာဝခရီးသွားလုပ်ငန်းများဖော်ဆောင်လျက်ရှိတယ်ဆိုတဲ့သတင်းရက်ွက်တို့မဟုတ်ကျေးရွာအုပ်စုအုပ်ချုပ်ရေးဥပဒေနီးဥပဒေများပြင်ဆင်မှုဥပဒေနီးဥပဒေများအလုံးယုံဆွေးနွေးပွဲကျင်းပခဲ့တဲ့ဆိုတဲ့သတင်းပြည်ထောင်နိုင်ငံအပါအဝင်နိုင်ငံအများစုမှာကူးစက်များကိုရိုနာအသွင်ပြောင်းဗိုင်းရပ်စ်ကိုပိုမိုပြန့်ပွားနေသည့်အတွက်အသွားအလာကန့်သက်ပိတ်ပင်မှုတွေပြုလုပ်နေရတယ်ဆိုတဲ့သတင်းမင်္ဂလာပါရှင်ဝိုင်းသတင်းအစီအစဉ်ကနေကြိုဆိုပါရစေဒီနေ့အတွက်ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်မြန်မာနိုင်ငံမှာဇန်နဝါရီလ5ရက်နေ့က COVID-19 ကူးစက်ခံရသူအယောက်3.2%ခန့်တော့ပြန်လည်မြင့်တက်လာခဲ့တယ်လို့ကျန်းမာရေးနဲ့အာကစားဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရသိရပါဗျဇန်နဝါရီလ5ရက်နေ့ည8နာရီက COVID ပိုးကူးစက်ခံရသူလူနာ648ယောက်ထပ်တိုးကစုစုပေါင်း 32,582 ယောက်ထိရှိနေရလဲဖြစ်ပါတယ်ဇန်နဝါရီလ5ရက်နေ့အတွက်တက်ခွဲနမူနာပေါင်း 19,980 ခုကိုရန်ကုန်မြို့သားကျန်းမာရေးတက်ခွဲမှုဆိုင်ရာဌာနနဲ့စေတုတေသနာဦးစီးဌာနအပါအဝင်တက်ခွဲမှုဆိုင်ရာဌာနပေါင်း73ခုတို့မှစစ်ဆေးခဲ့ကြတာပါလက်ရှိအချိန်ထိမြန်မာနိုင်ငံမှာကိုဗစ်တက်ခွဲနမူနာပေါင်း19,000,000ကျော်ကိုစစ်ဆေးခဲ့ပြီးဖြစ်ကလက်ရှိအချိန်မှာပိုးတွေ့ရသူပေါင်း 32,582 ယောက်ထိရှိနေတာလည်းဖြစ်ပါတယ်မြန်မာနိုင်ငံအတွင်းဇန်နဝါရီလ5ရက်နေ့ည8နာရီအချိန်ထုတ်ပြန်ချက်အရကိုဗစ်ပိုးကူးစက်ခံရပြီးတော့နှလုံးသွေးတို့ဆီးချိုနဲ့အခြားရောဂါအခံလဲရှိကသေဆုံးသူဦးရေကလည်းနောက်ထပ်22ဦးထပ်တိုးတာကြောင့်စုစုပေါင်း2,966ယောက်ထိရှိပြီးတော့ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံရပြီးမှနှစ်ကြိမ်ဆက်ပိုးမတွေ့ရသူကလည်းအယောက်13,805ယောက်ထိရှိရလို့သိရပါတယ်ရှင်ကချင်ပြည်နယ်မိုးကြီးမြို့နယ်အတွင်းမှာရှိတဲ့အင်းတော်ကြီးကန်နဲ့ပတ်ဝန်းကျင်ဒေသတွေကိုလူမှုအခြေပြုသဘာဝခီးသွွားလုပ်ငန်းတွေဖွံ့ဖြိုးလာစေဖို့နဲ့ဒေသခံပြည်သူတွေဝင်ငွေတိုးပွားလာစေဖို့အကောင့်ထည့်ဖို့ဆောင်ရွက်လျက်ရှိတယ်လို့ဟိုတယ်နဲ့ခီးသွွားဝန်ကြီးဌာနထံမှသိရှိရပါတယ်။အဒီလိုဆောင်ရွက်ရမှာအင်းတော်ကြီးမြို့ပတ်ဝန်းကျင်ကျေးရွာတွေဖြစ်တဲ့လုံဆန်း၊လေပုံလေ၊တုံဆန်းခစတဲ့ကျေးရွာ300ကနေ Community Based Tourism အဖွဲ့ဝင်တွေအင်းချစ်သူလူမှုဖွံ့ဖြိုးရေးနဲ့တဘာဝအခြေခံခီးသွွားအဖွဲ့မှအဖွဲ့ဝင်တွေစုစုပေါင်း12ဦးကိုလည်းတင်နန်းနေပေးခဲ့တယ်လို့သိရပါတယ်။နံမိုးနဲ့အင်းတော်ကြီးနေရာနှစ်နေရာမှာခီးသွွားလုပ်ငန်းဆိုင်ရာ theory တွေစင်ကောင်းတောင်ရွှေမြင့်စုဖျားအနီးတစ်ဝိုက်နဲ့လွဲမော်အနီးတစ်ဝိုက်မှာခီးသွွားလမ်းကြောင်းရေးဆွဲဖို့အတွက်အဖွဲ့၃ဘွဲ့ခွဲပြီးတော့အဖွဲ့လိုက်လေ့ကျင့်ခဲ့တယ်လို့လည်းထုတ်ပြန်ချက်အရသိရပါတယ်။အဆိုပါလမ်းကြောင်းတွေမှာတွေ့မြင်နိုင်တဲ့လေလာစရာတွေ၊ဇီဝမျိုးစုံမျိုးပွဲတွေနဲ့သွားလာနိုင်တဲ့နေရာတွေကိုလည်းနီလန်းတွေ၊ခီးစဉ်ရေးဆွဲရေးလက်တွေကွင်းစင်ဆောင်ရွက်ခဲ့ကြောင်းလည်းသိရှိရပါတယ်ရှင်။နေခေခိုင်မိုင်းပန်မြို့နယ်မှာရက်ကွက်သူမဟုတ်ကျေးရွာအုပ်စုအုပ်ချုပ်ရေးဥပဒေနေဥပဒေများပြင်ဆင်တဲ့ဥပဒေနေဥပဒေများအလုံးယုံဆွေးနွေးပွဲကိုဇန်နဝါရီလ5ရက်နေ့မနက်9နာရီအချိန်ကအလကခွဲမြို့မမှာမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနမှဦးစီးပြီးတော့ကျင်းပခဲ့တယ်လို့သိရပါတယ်။အဆိုပါဆွေးနွေးပွဲမှာတော့မြို့နယ်အုပ်ချုပ်ရေးမှူးဦးစိုးမင်းထက်မှအုပ်ချုပ်ရေးရန်နေရာအစဉ်အဆက်အကြောင်း
အောက်ချုပ်ရေးကဏ္ဍအကြောင်းတို့ဟာရှေးဥစွာရှင်းလင်းပြောကြားပြီးနောက်ပြင်ဆင်တဲ့ရက်ကွယ်သို့မဟုတ်ကျေးရွာအုပ်စုအောက်ချုပ်ရေးဥပဒေနည်းဥပဒေများနဲ့ပတ်သက်ပြီးတော့အသေးစိတ်ဆက်လက်ရှင်းလင်းဆွေးနွေးခဲ့ကြပါတယ်။ပြီးနောက်မှာတော့အဖွဲ့သုံးဖွဲ့ခွဲကအလုပ်ရုံဆွေးနွေးပွဲနဲ့ပတ်သက်ပြီးတော့အခက်အခဲများဖြစ်ရှင်းနိုင်မယ့်နည်းလမ်းများအကြံပြုတင်ပြချက်များကိုဝိုင်းဝန်း
ကိုယ်စားလှယ်တအူးစီမှာရှေ့ထွက်ကတက်ရောက်လာသူများအားရှင်းလင်းဆွေးနွေးခဲ့ကြရလို့လည်းသိရပါတယ်။အဆိုပါလုံယုံဆွေးနွေးပွဲကိုတော့မိုင်းပန်မြို့နယ်အတွင်းမှာရှိတဲ့မြို့နယ်အစင်းဌာနဆိုင်ရာအကြီးအကဲများရပ်ကွက်နဲ့ကျေးရွာအုပ်စုစည်းဝန်ထမ်းများတက်ရောက်ခဲ့ကြရလို့လည်းသိရှိရပါတယ်ရှင်။ တကဘာလုံးမှာဗိုင်းရပ်စ်ကာကွယ်ဆေးတွေပို့ပြီးတော့ရလာနေပေမဲ့ပြည်တိမ်အပါအဝင်နိုင်ငံအများစုမှာကိုးစက်မြန်တဲ့ကိုရိုနာအသွင်ပြောင်းဗိုင်းရပ်စ်ပိုးကပို့ပြီးတော့ပြန့်ပွားနေတာကြောင့်ဆေးရုံတွေမှာလူနာတွေပြည့်နေပြီးတော့တာဝန်ခံတွေကလည်းအသွာလာကန့်သတ်ပိတ်ပင်တာတွေလုပ်နေရလို့ဒီဇန်နဝါရီလဟာတကဘာလုံးမှာမျှော်လင့်စရာတွေမေးမှိန်နေပါတယ်။ မက္ဆီကိုမြို့တော်ရဲ့ဆေးရုံတွေမှာတခါမှမကြုံဘူးအောင်ဗိုင်းရပ်စ်ကူးစက်ခံရသူတွေနဲ့လည်းပြည်နေခဲ့ပါတယ်။ဂျာမနီနိုင်ငံကလည်းပြီးခဲ့တဲ့အင်္ဂါနေ့ဟာဗိုင်းရပ်စ်ကြောင့်တနေတဲ့သေဆုံးသူအများဆုံးဖြစ်ခဲ့တယ်လို့သတင်းထုတ်ခဲ့ပါတယ်။တောင်အာဖရိကနိုင်ငံမှာတော့ဗိုင်းရပ်စ်ကြောင့်သေဆုံးသူတွေကိုမြှုပ်နှံဖို့သူ့ဘာသာစကားတွေကယုံကန်နေရတယ်လို့လည်းသိရပါတယ်။ကိုရိုန
ကျွန်တော်တို့ရဲ့ပြည်နှံ့နေကြတာပါဇန်နဝါရီလဟာတကယ်ကိုပဲခက်ခဲလိမ့်မယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးရဲ့ပြောခွင့်ရဒေါက်တာမာဂရက်ဟဲရစ်ကပြောဆိုခဲ့ပါတယ် ဒီနေ့အမေရိကန်နိုင်ငံအပါအဝင်ကမ္ဘာနိုင်ငံတွေမှာကိုရိုနာဗိုင်းရပ်ကာကွယ်ဆေးတွေကိုအတည်ပြုပြီးတော့တရားဝင်သုံးခွင့်ပေးခဲ့ပေမယ့်ဒီကပ်ဘေးကြီးမှာပိုးကြောင့်သေဆုံးသူ သန်း18သိန်းခွဲကျော်နေပြီးတော့98ခန်းရသူပေါင်း89သန်းနီးပါးဖြစ်လာနေပါပြီ။ကမ္ဘာနိုင်ငံတိုင်းမှာကိုရိုနာဗိုင်းရပ်ကာဘေးကြောင့်ဗက်ပေါင်းစုံထိခိုက်ခဲ့ရတာဖြစ်ပြီးတော့နိုင်ငံရေးကျန်းမာရေးစီးပွားရေးလူရေးစသဖြင့်ရုန်းကန်နေရတာပါ။ ဗိုင်းရပ်ကာကွယ်ဆေးတွေကိုစတင်ပြီးတော့ထိုးနှံပေးနေတဲ့နိုင်ငံတွေတဖြည်းဖြည်းများလာနေပေမယ့်ကူးစက်မြန်တဲ့အနေအထားကိုအသွင်ပြောင်းလာနေတဲ့ဗိုင်းရပ်ပိုးရဲ့အနေအထားကပိုပြီးတော့ကြီးမားလာနေလို့ကန်တက်ပိတ်ပင်တာတွေနဲ့ထိန်းချုပ်နေရတာကြောင့်စီးပွားရေးကအဆဗက်ပေါင်းစုံမှာပြန်ပြီးတော့နလန်ထဖို့ထင်ရှားတာပို့ပြီးတော့ကြားလိမ့်မယ်လို့ပညာရှင်တွေကလည်းပြောဆိုနေကြတာဖြစ်ပါတယ်ရှင်။
ါ်ပါတယ်အားလုံးပဲကျန်းမာရှင်လန်းကြပါစေရှင်